အားလုံးမင်္ဂလာပါရန်ကုန်တိုင်းချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့စီးရင်သားအင်ဂျင်နီယာကနေ Mercedes ရဲ့ပဲ့ကိုင်ရှင်ဖြစ်လာသူ Mercedes Benz ဟာကမ္ဘာမှာတတိုင်းငင်ဆုံးနဲ့အဖိုးတန်ဆုံးစိန်ခံကားကုမ္ပဏီတွေကတစ်ခုဖြစ်ပြီး American Dollar ဘီလီယံ80တန်ကြီးရှိပါတယ်ဒါပေမဲ့ဒီနေ့ခေတ်မှာလူကြိုက်အများဆုံးနဲ့ဈေးအကြီးဆုံးကားတွေကတစ်ခုဖြစ်နေရကြောင်းဒီကားကုမ္ပဏီရဲ့အစောပိုင်းခက်ခဲကြမ်းတဲ့ခရီးစားကိုအမှုမဲ့အမှတ်မဲ့ဖြစ်တတ်ကြပါတယ်Mercedes ဆိုပြီးတော့လူလုံးသူလုံးမဖြစ်လာခင်အရာအလုံးဟာတန်တရားတွေနဲ့ကြာရှုံးမှုပေါင်းများစွာကိုပြင်ဆိုင်ခဲ့ရတဲ့စီးရင်သားအင်ဂျင်နီယာတဦးကနေစတင်ခဲ့ပါတယ်။စိန်ခေါ်မှုတွေကြားကသူဟာလူတိုင်းကိုတက်တည်ပြခဲ့ပြီးသူ့ရဲ့လုပ်ငန်းငယ်လေးကို19ရာစုနှောင်းပိုင်းကာလအတွင်းကမ္ဘာပထမဆုံးနဲ့အကြီးဆုံးကားထုတ်လုပ်ရေးကုမ္ပဏီဖြစ်ပြောင်းလဲနိုင်ခဲ့ပါတယ်။ဒါပေမဲ့ဒီလိုမျိုးအောင်မြင်လာရခြင်းရဲ့နောက်ကွယ်မှာနာစီဂျာမီတွေနဲ့ဆက်ဆက်မှုတွေပါဝင်ခဲ့ပါတယ်။ဒီနေ့ဗီဒီယိုမှာတော့ Mercedes Benz ရဲ့ထူးခြားဆန်းပြတဲ့ဇာတ်လမ်းနဲ့ Mercedes ကားတွေကိုအသက်ဝင်လာအောင်ဖန်တီးခဲ့တဲ့ Carl Benz ရဲ့အကြောင်းကိုဖော်ပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကိုအဆုံးထိစိတ်ဝင်စားကြည့်ရှုနားဆင်ပေးဖို့မြစ်တာရက်ခံပါတယ်။ Carl Benz ကို1844ခုနှစ်နိုဝင်ဘာလမှာဂျာမနီနိုင်ငံမဲလ်ဘတ်မြို့မှာမွေးဖွားခဲ့ပါတယ်။ဆင်းရဲနွမ်းပါးတဲ့မိသားစုမှာမွေးဖွားခဲ့ပြီးတော့သူ့အဖေဟာယထာမောင်သမားတဦးဖြစ်လို့မိသားစုစားဝတ်နေရေးအတွက်မနှဲရုံခံခဲ့ရပါတယ်။ခါးနှစ်သားအရွယ်မှာဖခင်ကွယ်လွန်သွားခဲ့လို့သူတို့တမိသားစုလုံးငွေကြေးခက်ခဲတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဗန်းရှင်ငယ်ဘဝကမလွယ်ကူဘူးဆိုတာအထူးတလည်ရှင်းပြနေကြတော့မလိုတော့ပါဘူး။စီးရဲပေမဲ့ခါးရဲ့အမိကတော့တားဖြစ်သူရဲ့ကောင်းမွန်တဲ့ပညာရေးရရှိစေဖို့တတ်နိုင်တဲ့ဘက်ကနေပြီးတော့ကောင်းဆုံးလုပ်ပေးခဲ့ပါတယ်။အဲ့ဒီကျေးဇူးကြောင့်ခါးဟာကျောင်းတက်နိုင်ခဲ့ပါတယ်ခါးဟာငငယ်ကလေးကလူရည်ကျွန်းတဦးဖြစ်ခဲ့ပါတယ်အထူးသဖြင့်ဓာတုဗေဒနဲ့စက်ပြင်ဘာသာရပ်တွေမှာထူးချွန်ခဲ့တာပါအသက်15နှစ်အရွယ်မှာခါးဟာအဖေရဲ့ခြေရာကိုနေမှုဆုံးဖြတ်ခဲ့ပြီးတော့ခါးစရုတက္ကသိုလ်မှာစက်မှုအင်ဂျင်နီယာဝင်ခွင့်ဆောင်ပွဲကိုအောင်မြင်ခဲ့ပါတယ်ဒီတက္ကသိုလ်မှာပဲနောက်ပိုင်းသူ့ဘဝအတွက်အရေးပါတဲ့အခန်းကဏ္ဍမှာပါဝင်လာမဲ့ဆရာဖြစ်သူဖာဒီနက်ရတန်ဘကာနဲ့တွေ့ဆုံခဲ့ပါတယ်ရတန်ဘကာကိုစက်မှုအင်ဂျင်နီယာပညာရပ်ကိုအလုပ်အခြေခံအတံမွေးဝမ်းကျောင်းပညာကနေဂျာမနီမှာရှိတဲ့နည်းပညာသိပ္ပံပညာရပ်စီပြောင်းလဲပေးခဲ့တဲ့အဓိကပုဂ္ဂိုလ်ဖြစ်သတ်မှတ်ခဲ့ကြပါတယ်။အဲ့ဒီအချိန်ကယထာလန်းနဲ့လှေတွေအတွက်အများဆုံးအသုံးပြုခဲ့တဲ့ရေနွေးငွေအင်ဂျင်တွေဟာခင်းနောက်ကျလာပြီလို့သူယုံကြည်ခဲ့ပါတယ်။သူ့တင်ကြားမှုအောက်မှာခါးရဲ့ယထာတွေပေါ်စိတ်ဝင်စားမှုဟာစတင်လာခဲ့တာပါ။သူကိုယ်တိုင်လည်းပုံမှန်စပိန်စီးသူတဦးဖြစ်တာကြောင့်ကားတစ်စီးကိုဖန်တီးမယ်နီလန်းတွေကိုလေ့လာပြီးသူ့ရဲ့စပိန်နဲ့စတင်ပြုပြင်ဖန်တီးခဲ့ပါတယ်။အဲ့ဒီတော့ကအင်ဂျင်နီယာနဲ့တီထွင်တဲ့သူတွေဟာပထမဆုံးမော်တော်ကားကိုဖန်တီးဖို့အတွက်ကြိုးစားခဲ့ကြပြီးတော့အချို့ကကိုယ်တိုင်မောင်းနေနိုင်တဲ့ယာဉ်တွေကိုတိစောက်နိုင်ခဲ့ပေမဲ့အစောပိုင်းတီထွင်မှုတွေဟာလက်တွေမှာအပြည့်အဝအသုံးမဝင်ခဲ့ပါဘူးခါကတော့ဒီအစောပိုင်းယာဉ်အများစုကရေနွေးငွေအင်ဂျင်နီးပညာကိုအခြေခံထားတဲ့အကြောင်းသတိပြုမိခဲ့ပြီးပေါမောခရတန်ဘကာရဲ့လမ်းညွှန်မှုအောက်ကနေလုံးဝကွဲပြားခြားနာတဲ့အယူဆတစ်ခုလိုအပ်တယ်လို့မကြခင်မှာပဲသဘောပေါက်နားလည်သွားခဲ့ပါတယ်အစာပိုင်းမှာလူအများကသူ့အမြင်ကိုလှောင်ပြောင်နိုင်ခဲ့ကြပေမဲ့သူကတော့ဒါကိုလုံနိုင်ကြောင်းအမြဲယုံကြည်ခဲ့တယ်လို့သက်သေပြဖို့အချိန်ပိုပြီးတော့လိုအပ်ခဲ့ပါတယ်။ဒါကြောင့်အသက်19နှစ်မှာခါးစရုတက္ကသိုလ်ကနေဘွဲရခဲ့ပြီးတဲ့နောက်မှာခါးဟာနောက်9နှစ်အတွင်းအင်ဂျင်နီယာနဲ့ဆောက်လုပ်ရေးလုပ်ငန်းအမျိုးမျိုးမှာလုပ်ကိုင်ခဲ့ပါတယ်။ဒီလုပ်တွေနဲ့တခုမှအဆင်မပြေခဲ့ပေမဲ့သူဟာ1882ခုနှစ်မှာကိုပိုင်လုပ်ငန်းစတင်ရင်တင်ယူခဲ့သမျှအရာအလုံးကိုအသုံးချခဲ့ပါတယ်။အသက်28နှစ်အရွယ်မှာတော့ခါးဟာ August Ritter လို့ခေါ်တဲ့စက်ပင်ဆရာတဦးနဲ့လက်တွဲအလုပ်လုပ်ခဲ့ပြီးသူတို့ဟာ Mannheim ဒေသမှာတန်ရင်ကျိုလုပ်ငန်းနဲ့စက်ပြင်အလုပ်ရုံတစ်ခုကိုစတင်လည်ပတ်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲခါးဟာမော်တာတက်ရထားကိုတီထွင်ဖို့ကြိုးစားရင်းသူ့ရဲ့အခြား project ကိုဆက်လုပ်ခဲ့ပါတယ်။ဒါကြောင့်သူ့လုပ်ငန်းလည်ပတ်ဖို့ကူညီပေးမဲ့လုပ်ဖို့ကိုင်းဘက်တူရှာဖွေခဲ့ပါတယ်။တန်မကောင်းစွာနဲ့ပဲခါးရဲ့စီးပွားဘက်ဟာယုံကြည်စိတ်ချရတဲ့သူမဟုတ်ခဲ့ပါဘူး။ဒေသခံအာဏာပိုင်တွေကစက်ပစ္စည်းကိရိယာတွေကိုတင်ဆက်လိုက်ပြီးတဲ့နောက်မှာတော့သူတို့ရဲ့လုပ်ငန်းဟာပထမနှစ်အတွင်းမှာပဲအကြီးအကျယ်ရုန်းကန်ခဲ့ရပါတယ်။ကံကောင်းချင်တော့ခါးဟာအဲ့ဒီအချိန်ဝင်းကျင်မှာပဲဘတ်တာရင်ဂါလို့ခေါ်တဲ့အမျိုးသမီးတဦးနဲ့တွေ့ဆုံခဲ့ပြီးတော့သူမဟာမကြခင်မှာပဲခါးရဲ့ဇနီးဖြစ်လာခဲ့ပါတယ်။ချမ်းသာရဲ့မိသားစုကကြီးပြင်းလာခဲ့တဲ့ဘာသာဟာသူ့ခင်မွန်ဖြစ်သူရဲ့စူးစမ်းအားထုတ်မှုတွေကမတမာတဲ့စီးပွားဘက်ကြောင့်အလဟတ်သက်ဖြစ်နေတာကိုဘလို့မှမခံမရနိုင်ဖြစ်ခဲ့ပါတယ်။ရီတာရဲ့ကုမ္ပဏီရှယ်ယာတွေအားလုံးကိုဝယ်ယူဖို့အတွက်အမွေရငွေကြေးတွေကိုထုတ်သုံးဖို့သူမဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ခါဟာလုပ်ငန်းအပြည့်အဝထိန်းချုပ်ခွင့်ရသွားခဲ့ပါတယ်။သူတို့ဇနီးမောင်နှံဟာအခြေအနေတစ်ခုလုံးပြောင်းပြန်လှန်နိုင်ခဲ့ပြီးတော့နောက်ထပ်10နှစ်အတွင်းလုပ်ငန်းကိုဆက်လက်နေပယ်နိုင်ခဲ့ပါတယ်။ရုန်းကန်မှုအားလုံးကြားကပဲခါဟာသူ့ရဲ့အပူဆန်းသက်မှုတွေမှာအောင်မြင်မှုတချို့ရခဲ့ပါတယ်။အထူးသဖြင့်1889ခုနှစ်မှာဓာတ်ဆီသုံးနှစ်ချက်ခုတ်အင်ဂျင်ကိုတီထွင်နိုင်ခဲ့တာကဟိုးလေးတကြော်ဖြစ်ခဲ့ပါတယ်။
ဝင်ငွေပိုရဖို့အတွက်သူဟာတီထွင်မှုတွေအတွက်မူပိုင်ခွင့်စတင်ခဲ့ပါတယ်။ဥပမာအားဖြင့်အင်ဂျင်အမြန်နှုန်းထိန်းကြီးစနစ်ဘက်ထရီကနေမီးပွားပေးစနစ်မီးပွားပလက်ကာဘူရီကာကလပ်ဂီယာပြောင်းစနစ်နဲ့ရေတိုင်ကီစနစ်တွေမှာသူ့နာမည်နဲ့မူပိုင်ခွင့်တွေစတင်ခဲ့ပါတယ်။ဒီကနေရတဲ့ငွေတွေကိုသူ့လုပ်ငန်းရဲ့ထုတ်ကုန်တွေထပ်မံဖြည့်ဆွတ်ဖို့အသုံးပြုခဲ့ပါတယ်။ဒါပေမဲ့သူမျှော်လင့်ထားသလောက်အဆင်မပြေခဲ့ပါဘူး။ခါးချေလုပ်ငန်းထုတ်လုပ်မှုကုန်ကျစရိတ်ကအလွန်မြင့်မားလာတဲ့အတွက်ကြောင့်မလို့ဘဏ်ကကုမ္ပဏီတွေကိုပေါင်းစည်းဖို့တောင်းဆိုခဲ့ပါတယ်။သူ့ကိုအခြားရင်းနှီးမြှုပ်နှံသူတွေနဲ့ပူးပေါင်းဖို့ဖိအားပေးခဲ့ပြီးနောက်ဆုံးမှသူ့လုပ်ငန်းကို1882ခုနှစ်မှာဖက်ဆက်ကုမ္ပဏီတစ်ခုဖြစ်ပြောင်းလဲခဲ့ရပါတယ်။တဖြည်းဖြည်းနဲ့ခါးရဲ့ကုမ္ပဏီရှယ်ယာက5%သာကျန်ခဲ့ပြီးတော့ဂျာရူလည်းအချခံခဲ့ရပါတယ်။အိုဆိုးသွားတာကကုမ္ပဏီရဲ့ထုတ်ကုန်အသစ်တွေကိုဒီဇိုင်းဆွဲတဲ့နေရာမှာသူ့အကြံဉာဏ်တွေကိုထည့်သွင်းစဉ်းစားတာမျိုးမရှိတော့တာပါပဲ။ဒီလိုကိစ္စတွေကြောင့်စိတ်ထိခိုက်ခဲ့ရတဲ့ကားဟာနောက်တစ်နှစ်အတွင်းမှာပဲ corporation ကနေထွက်ခွာခဲ့ရပါတယ်။ဒါကကားအတွက်ကြီးမားတဲ့ထိုးနှက်ချက်တစ်ခုဖြစ်ခဲ့ပေမဲ့စိတ်ပြတ်အားငယ်မှုတွေကပိုကောင်းတဲ့ပိုအောင်မြင်စေမဲ့ဖန်တီးမှုတွေအတွက်တွန်းအားဖြစ်စေခဲ့ပါတယ်။စပိန်တွေပေါ်မှာခါးရဲ့အရေးကြီးစိတ်အားထက်သန်မှုတွေကသူ့ကိုမန်ဟိုင်းမှာရှိတဲ့စပိန်ကျွမ်းကျင်ပညာရှင် Masro နဲ့ Fatih Weham တို့စီခေါ်ဆောင်ပေးခဲ့ပါတယ်။သူတို့ဟာ Bass and Sea ဆိုတဲ့ကုမ္ပဏီကိုတည်ထောင်ခဲ့ပြီးဓာတ်ဆီသုံးအင်ဂျင်ထုတ်လုပ်ရေးပေါ်အာရုံစိုက်ခဲ့ကြပါတယ်။ခါးရဲ့ရခင်လုပ်ငန်းနဲ့မတူဘဲနဲ့ဒီလုပ်ငန်းဟာအတော်လေးအဆကောင်းခဲ့တယ်လို့တိတ်မကြခင်ကာလအတွင်းမှာပဲအမျက်အစွန်းတွေရခဲ့ပါတယ်။ဝင်ငွေတီတီတက်နဲ့ရရှိလာပြီးတော့ဝန်ထမ်း25ဦးရှိလာတဲ့အခါမှာတော့ခါးဟာသူ့ရဲ့ငယ်ဘဝအိမ်မက်တစ်ခုဖြစ်တဲ့ဆက်စီအင်ဂျင်အခြေပြုမော်တော်ကားတစ်စီးတည်ထောင်ဖို့ထပ်ပြီးအာရုံစိုက်ခဲ့ပါတယ်။ခါးဟာ1885ခုနှစ်မှာ Bass Patent Motor Wagon ဆိုတဲ့မော်တော်ကားကိုတည်ဆောက်နိုင်ခဲ့ပါတယ်။အဲ့နှစ်ယောက်စီးရင်ဟာဝါယာဘိန်း3ဘိန်းပေါ်မှာပြေးဆွဲတဲ့3ဘိန်းဆိုင်ကပုံစံမျိုးဖြစ်ပြီးတော့ဓာတ်ဆီလေးချက်ခုတ်မော်တာနဲ့မောင်းနှင်ရပါတယ်။ဒီကားရဲ့စလင်ဒါတစ်လုံးရဲ့အင်ဂျင်ဟာမြင်းကောင်ရေအား2.3ကိုထုတ်ပေးပြီးတော့တနအီမှာ9မိုင်နှုန်းနဲ့မောင်းနှင်နိုင်ပါတယ်။ဒီလိုနဲ့ပဲကားဟာမော်တော်ကားတွေရဲ့ခေတ်တစ်ခေတ်ကိုပြောင်းလဲပေးနိုင်ခဲ့ပါတယ်။1886ခုနှစ်နွေရာသီရောက်တဲ့အခါမှာတော့သူ့ရဲ့စံတစ်တွေထင်ထားတဲ့ကားကိုလူအများရှိမောင်းနှင်ပြခဲ့ပါတယ်။ဒါပေမဲ့ဝေဖန်သူတွေရဲ့သုံးသပ်ချက်တွေကအမျိုးမျိုးကွဲပြားသွားခဲ့ပါတယ်။တချို့ကအဲ့ဒီဖန်တီးမှုကိုအထင်ကြီးခဲ့ကြပေမဲ့လူအများစုကဒီအင်ဂျင်နဲ့ပတ်သက်ပြီးတန်တရားရှိခဲ့ကြသလိုမော်တော်ကားပေါက်ကွဲသွားမှာကိုစိုးရိမ်တာကြောင့်လူအများအသုံးပြုတဲ့လမ်းမကြီးများပေါ်မှာမမောင်းစေချင်ခဲ့ကြပါဘူး။တချို့ကခါးဟာငရဲကရထားကိုမောင်းနှင်လာခဲ့တဲ့နှဆိုးလိုတောင်ယုံကြည်ခဲ့ကြပါတယ်။ခါးရဲ့စီးပွားရေးမိဖက်တွေကလည်းဒီပေါ်တိတ်ပဝင်မကြခဲ့ပါဘူး။သူ့ရဲ့မော်တော်ကားပေါ်ယူသွင်းမှုကလက်ရှိလောက်ကနေဝေးကွာသွားစေခဲ့မယ်လို့သူတို့ထင်ခဲ့ကြပါတယ်။သူ့ရဲ့တည်ထွင်မှုကအနာဂတ်မှာဘယ်လောက်ထိအသုံးဝင်လာမယ်ဆိုတာကိုမမြင်နိုင်ခဲ့ကြပါဘူး။ဘာအတွက်များလူတစ်ယောက်ကဒီလိုမျိုးရင်တစည်းကိုဝယ်မလဲဆိုတာပဲညှင်းခုန်ခဲ့ကြပါတယ်။မြင်းထက်လည်းမမြန်သလိုအလွယ်တကူပျက်စီးနိုင်ပြီးစီလဲကုန်နိုင်ပါတယ်။ဒါပေမဲ့ခါးဟာအဲ့ဒီတည်ထွင်မှုကသာအနာဂတ်ဖြစ်ကြောင်းယုံကြည်ခဲ့ပါတယ်။1888ခုနှစ်မှာရောင်းချဖို့ကားထုတ်လုပ်တဲ့လုပ်ငန်းကိုစတင်ခဲ့တဲ့အခါမှာလဲဒီနီလန်နဲ့ထုတ်တဲ့ကမ္ဘာပထမဆုံးပုဂ္ဂိုလ်ဖြစ်လာပါတယ်။သူ့ကိုအကြီးမားဆုံးပံ့ပိုးပေးခဲ့တဲ့သူကတော့ဇနီးတဲ့ကိုယ်တိုင်ပါပဲ။သူမဟာအကြံပြုချက်အသစ်တွေပေးရင်အလုပ်ရုံမှာခင်မွန်းဖြစ်သူနဲ့အတူမကြာခဏအဖော်ပြပေးခဲ့ပါတယ်။တိုးတက်မှုတွေကိုထပ်ထည့်ပြီးရဲ့နောက်မှာတော့မှခါးရဲ့အမြင်ကိုလူတွေကဆက်ပြီးနားမလည်နိုင်ခဲ့ကြပါဘူး။တစ်ဖက်မှာလည်းကားဝယ်တဲ့လူအနှဲငယ်ကကားတွေကိုခရီးတိုလေးအတွက်ပဲသုံးနိုင်ပြီးတော့အဲ့ဒီလိုသုံးတဲ့ခါမှာတော့ဆက်ပင်စရာတွေကအချိန်တိုင်းသူတို့နဲ့အတူပါနေရပါတယ်။ဒါအပြင်ကားတွေဟာအရန်စိတ်ကြီးတဲ့အတွက်ချမ်းသာကြွယ်ဝသူတွေနဲ့လူကုန်တန်းတွေပဲဝယ်နိုင်ခဲ့တာကလည်းအထောက်အကူမဖြစ်နိုင်ခဲ့ပါဘူး။သူတို့တွေတောင်ကားတွေကဆူညံပြီးညစ်ပတ်လွန်းလို့သဘောမကျခဲ့ကြပါဘူး။ဒါတွေအားလုံးကိုခြုံကြည့်ရင်ကားအတွက်တစ်ခုခုကတော့ရှင်းနေပါတယ်။မော်တော်ကားဆိုတာနောင်ခေတ်အဆက်ဆက်မှာအမြဲတမ်းတည်ရှိနေအောင်သူ့ဘက်ကတေးကြအောင်လုပ်ဖို့ပါပဲ1888ခုနှစ်နွေရာသီရဲ့တမနက်ခင်းမှာတော့ကားအိယာဝင်နေတော့ဇနီးဖြစ်သူဟာမနက်စောကြီးထပြီးသူ့ခင်မွေးရဲ့ကားထဲခုံဝင်လိုက်ပါတယ်မော်တော်ယာဉ်သမိုင်းမှာအရေးကြီးဆုံးခရီးတွေတဲကတစ်ခုကိုစတင်ဖို့ပါပဲသူမကသူ့သား2ယောက်ကိုလည်းခေါ်ဆောင်ပြီးမန်ဟိုင်းကနေ66မိုင်ဝေးတဲ့ Force High မြို့မှာရှိတဲ့သူ့အမေစီကိုထွက်သွားခဲ့ပါတယ်သူမဟာသူ့ခင်မွန်းအပါဝင်ရဲကိုပါသူ့ရဲ့အစီအစဉ်တွေအကြောင်းကိုမပြောပြခဲ့ပါဘူးအကြောင်းကတော့သူတို့သာတည်သွားရင်ခွင့်ပြုမှာမဟုတ်ဘူးဆိုတာကိုသိနေလို့ပါပဲ
အဲ့ဒီချိန်တုန်းကကားဒါမှမဟုတ်မော်တော်တက်ထားတဲ့ရထားဆိုတာအဲ့ဒီလောက်ရှည်တဲ့ခရီးအတွက်ဖန်တီးခဲ့တာမဟုတ်ပါဘူး။ဒါပေမဲ့ဘာသာကခါရဲ့တီထွင်မှုအရေးပါပုံကိုတက်တည်ပြဖို့ဆုံးဖြတ်ခဲ့ပါတယ်။သူမရဲ့ခရီးကလွယ်ကူတဲ့ခရီးတော့မဟုတ်ခဲ့ပါဘူး။မြင်းလဲတွေအတွက်ဖုံထူပြီးကြောက်တုံးထူတဲ့လမ်းတွေကိုဖျက်ကျော်ရတာမျိုးဓာတ်ဆီထည့်ရဖို့စီးဆိုင်တွေမှာရဲရတာမျိုးနဲ့စက်ပိုင်းဆိုင်ရာပြုပြင်ခဲ့ရတာမျိုးစားရပြဿနာများစွာကိုဘာသာဟာလမ်းတစ်လျှောက်ကြုံတွေ့ခဲ့ရပါတယ်66မိုင်ခရီးကိုဘာသာနဲ့သူ့သား2ယောက်တို့ဟာ12နာရီကျော်အချိန်ယူသွားခဲ့ရပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့သူတို့အားလုံးဖော့ဆိုင်ကိုဘေးကင်းလုံခြုံစွာရောက်ခဲ့ကြပါတယ်။ဒီခီးဟာဘာသာရဲ့မျှော်မှန်းထားတဲ့ပန်းတိုင်ကိုအောင်မြင်စေခဲ့ပါတယ်။အဲ့ဒါကတော့မော်တော်ကားဆိုတာနောင်လာမဲ့ခေတ်ရဲ့အကြီးမားဆုံးအရာဖြစ်လာမယ်ဆိုတာကိုလူတွေတတိထားမိစေဖို့ပါပဲ။ဒီလိုနဲ့ Benz Motor Wagon ကလူပြောများလာခဲ့ပြီးကားရဲ့စီးပွားရေးအတွက်ကြီးမားတဲ့လူထုထောက်ခံမှုကိုရခဲ့ပါတယ်။မကြခင်မှာပဲ Benz & Science ဆိုတဲ့ကုမ္ပဏီဟာလှည့်လည်မြဲမြဲတိုးပေါက်လာပါတယ်။1890ပြည့်နှစ်ရောက်တဲ့အခါမှာတော့ဂျာမနီမှာဒုတိယအကြီးဆုံးအင်ဂျင်ထုတ်လုပ်သူဖြစ်လာတဲ့အထိပါပဲ။ဒါပေမဲ့စီးပွားရေးလုပ်ဖော်ကိုင်ဘက်အသစ်2ယောက်ဖြစ်တဲ့ Friedrich von Fischer နဲ့ Julius Gann တို့ရောက်လာခဲ့ပြီးတဲ့နောက်မှာတော့သူတို့ကစီးပွားရေးနဲ့ဈေးကွက်ရှာဖွေရေးဘက်ကိုဆောင်ရွက်ပေးလို့မကြခင်မှာပဲဒီအခြေအနေကိုပြောင်းပြန်လှန်နိုင်ခဲ့ပါတယ်။ဒါအပြင်သူ့လုပ်ဖော်ကိုင်ဘက်တွေရဲ့အကြံပြုချက်အရကားဟာပိုကောင်းမွန်တဲ့မော်တော်ကားအသစ်ကိုဒီဇိုင်းဆွဲပြီးထုတ်လုပ်ခဲ့ပါတယ်။အဲ့ဒီကားက1893ခုနှစ်မှာဈေးကွက်ထဲရောက်လာပါတယ်။သူကအဲ့ဒီကားကို Benz Victoria လို့ခေါ်ခဲ့ပါတယ်။အဲ့ဒီကားဟာမြင်းကောင်ရီ3ကောင်အားရှိပြီးတနအီ17မိုင်နှုန်းအထိရောက်နိုင်တဲ့ပုံမူစိန်ခံတဲ့ခရီးသည်2ယောက်စီကားတစ်စီးပါ။ယုံကြည်စိတ်ချမှုကြောင့်ဒီကားဟာကောင်းကောင်းရောင်းချနိုင်ခဲ့ပါတယ်။ဒါပေမဲ့တကယ်ပေါက်သွားခဲ့တာကတော့နောက်ထပ်မဲ့ဒီဇိုင်းဖြစ်တဲ့ပိုဈေးသက်သာတဲ့ Benz Velo ဆိုတဲ့ model ပါပဲစုစုပေါင်းထုတ်လုပ်မှု1200လောက်နဲ့ Benz Velo ဟာသမိုင်းမှာပထမဆုံးအကြီးစားထုတ်လုပ်တဲ့ကားဖြစ်လာခဲ့ပြီး1890ပြည့်နှစ်လွန်တွေနဲ့1900အစောပိုင်းနှစ်တွေအတွင်းကားနဲ့ကုမ္ပဏီကိုကမ္ဘာအကြီးဆုံးမော်တော်ကားကုမ္ပဏီဖြစ်လာစေခဲ့ပါတယ်ဒါပေမဲ့ကားရဲ့ကုမ္ပဏီဟာအောင်မြင်မှုအသစ်တွေကိုခန်းစားနေချိန်မှာပဲတိမ်မွေးတဲ့နေရာမှာအခြေစိုက်ထားတဲ့နောက်ထပ်ကုမ္ပဏီတစ်ခုစီကနေPRတွေအများကြီးခန်းစားနေကြရပါတယ်။အဲ့ဒါကတော့ Daimler Motoren Gesellschaft ဆိုတဲ့ကားကုမ္ပဏီပါပဲ။အဲ့ဒီကုမ္ပဏီကို Gottlieb Daimler နဲ့ Wilhelm Maybach တို့ကဦးစီးခဲ့ပါတယ်။အဲ့ဒီညစလုံးကတော့ထူးချွန်တဲ့အင်ဂျင်နီယာတွေပါ။ဒါပေမဲ့ထိုင်းမလာကတော့အရန်ပြိုင်ဆိုင်လိုစိတ်များပြီးစီးပွားရေးလုပ်ငန်းကိုဘယ်လိုလဲပေးရမလဲဆိုတဲ့အသိပညာနဲ့ချိတ်ဆက်မှုပေါင်းများစွာရှိသူဖြစ်လူသိများပါတယ်။အဲဒီလိုအသိပညာမျိုးကကားမှာနေပါခဲ့ပုံရပါတယ်။ပထမဆုံးထိုင်းမလာကားကို1892ခုနှစ်မှာစီးပွားဖြစ်ရောင်းချခဲ့ပါတယ်။နှစ်နှစ်ကြာမှာတော့စလင်ဒါနှလုံးပါတဲ့ကားကိုထုတ်ခဲ့ပြီး1898ခုနှစ်မှာတော့သူတို့ရဲ့ပထမဆုံးအင်ဂျင်မော်ရီဖြစ်တဲ့ Daimler Phoenix ကိုမိတ်ဆက်ခဲ့ပါတယ်။သူတို့ရဲ့ယာဉ်တွေကပုံမဆွဲဆောင်မှုရှိပြီးအများပြည်သူအတွက်ပိုစီမီပုံရတာကြောင့် Daimler ကုမ္ပဏီဟာ Benz ကိုမှီလာနေတယ်ဆိုတာကိုရှင်းပြနေပါတယ်။ကံကောင်းစွာနဲ့ပဲ Daimler ဟာ1900ပြည့်နှစ်တွေမှာကွယ်လွန်သွားခဲ့ပြီး Maybach ကကုမ္ပဏီကိုဆက်ဦးဆောင်ခဲ့ပါတယ်။ဒါပေမဲ့ Maybach ရဲ့ထိန်းချုပ်မှုအောက်မှာပဲအောင်မြင်မှုဖြစ်တဲ့ Mercedes 35 horsepower ကို1900ခုနှစ်မှာဒီဇိုင်းထုတ်ခဲ့ပါတယ်။ဒီယာဉ်ကိုကျွန်တော်တို့ရဲ့ခေတ်သစ်ကားအယူအဆနဲ့ဆင်တူတဲ့ပထမဆုံးမော်တော်ကားဖြစ်ခဲ့တာကြောင့်ထူးခြားပါတယ်။အဆင့်မြင့်အင်ဂျင်တက်ဆင်ထားပြီးကိုရီဟာပိုကြဲကြဲဝန်းနဲ့ပိုကြီးပြီးစိတ်ကြိုက်ပင်စင်ထားတဲ့တန်မနစ်ကိုရီနဲ့မြေပြင်နဲ့ညီရဲ့ drag to ဗဟိုချက်ရှိပါတယ်။မူလပြိုင်ပွဲအတွက်တိစောက်ထားတဲ့ဒီရင်ကိုချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင် Emil Jalanen ရဲ့တောင်းဆိုချက်အရပြုလုပ်ခဲ့ပြီးသူကကားကိုသမီးဖြစ်သူ Mercedes ရဲ့နာမည်ပေးဖို့အဆုံးဖြတ်ခဲ့ပါတယ်။ဒီကားဟာပြိုင်ပွဲပေါင်းများစွာနဲ့တောင်တက်ကားမောင်းပြိုင်ပွဲတွေမှာအနိုင်ရရှိခဲ့ပြီးတနအီ56မိုင်နှုန်းအထိအမြင့်ဆုံးအမြန်နှုန်းနဲ့သွားနိုင်ခဲ့ပါတယ်။အဲ့ဒီခေတ်ကတခြားယာဉ်တွေထက်ကိုတာလွန်ပါတယ်။ဒါက Daimler ကုမ္ပဏီကိုအာရုံစိုက်လာစေခဲ့ပြီးသူတို့ရဲ့ယာဉ်တွေအားလုံးကို Mercedes လို့နာမည်ပြောင်းပြီးအတူတူနာမည်အောက်မှာပဲပြိုင်ပွဲအတွက်ရောအများပြည်သူအတွက်ပါ model အသစ်တွေကိုထုတ်လုပ်ဖို့စတင်ခဲ့ပါတယ်။တစ်ဖက်မှာတော့ဒီခေတ်ရည်စည်းကြောင်းအသစ်ကကားရဲ့လုပ်ဖော်ကိုင်ဘက်တွေအတွက်အဆင်မပြေခဲ့ပါဘူး။သူတို့ကပြိုင်ဘက်ကိုထက်ချင်းတုံ့ပြန်ဖို့ကိုလိုချင်ခဲ့ကြပါတယ်။ကားရဲ့ခွင့်ပြုချက်မပါဘဲပုံမြန်တဲ့ model အသစ်အတွက်ကူညီဖို့ပြင်သစ်ဒီဇိုင်နာအချို့ကိုခေါ်ခဲ့ပါတယ်။ကားကသူတို့ရဲ့ဆုံးဖြတ်ချက်ကိုဒေါသထွက်ခဲ့ပါတယ်။သူဟာကားပြိုင်ပွဲဆိုတဲ့အယူအဆကိုဘယ်တော့မှမကြိုက်ခဲ့ပဲအမြဲတမ်းတဖြည်းဖြည်းနဲ့ဂရုတစိုက်မောင်းနေဖို့ကိုပဲပိုနှစ်သက်ခဲ့ပါတယ်။အများပြည်သူသုံးလမ်းပေါ်တွေမှာတနအီမိုင်များစွာနှုန်းနဲ့မောင်းနေတဲ့သူတွေရဲ့အသက်အန္တရာယ်ကိုသူစိုးရိမ်ခဲ့ပါတယ်။ Benz ရဲ့အခြားလုပ်ဖော်ကိုင်ဘက်အဖွဲ့တွေကတိစောက်ခဲ့တဲ့ကားဟာလည်းအောင်မြင်မှုမရရှိခဲ့ပဲနဲ့ဒါက Benz ကုမ္ပဏီကိုပုံမှန်ထိခိုက်စေခဲ့ပါတယ်။
ကုမ္ပဏီဟာ1903ခုနှစ်နဲ့1904ခုနှစ်ကြားမှာနောက်ထပ်အကြက်တဲတွေကိုကြုံတွေ့ခဲ့ရပါတယ်။ဒေါသထွက်နေခဲ့တဲ့ခါဟာကုမ္ပဏီဒါရိုက်တာဘုတ်အဖွဲ့မှာဆက်လက်ရှိနေခဲ့ပေမဲ့ဒီကုမ္ပဏီမှာဆက်အလုံးမလုံးနိုင်တော့ဘူးလို့ဆုံးဖြတ်ခဲ့ပါတယ်။နောက်ဆုံးမှာသူဟာဘတ်စ်ကားတွေကိုကားပြိုင်ပွဲဝင်ပြိုင်ခွင့်ပြုဖို့သဘောတူခဲ့ပြီးတော့ဒီပြိုင်ပွဲတွေမှာရခဲ့တဲ့အောင်မြင်မှုများကပဲသူ့ကုမ္ပဏီကိုပြန်လည်ကယ်တင်နိုင်ခဲ့ပါတယ်။1908ခုနှစ်အရောက်မှာတော့ဘန်စ်ဟာမြင်းကောင်ရီ120အားရှိတဲ့ပြိုင်ကားကြီးတစ်စီးပိုင်ဆိုင်ခဲ့ပါတယ်။ထိုကားဟာလီနင်ဂရက်ကနေမော်စကိုကို7နာရီခွဲအတွင်းပြန်မြအမြန်နှုန်း90မိုင်နှုန်းဖြင့်မောင်းနေနိုင်ခဲ့ပါတယ်။အဲ့ဒီခေတ်ကလမ်းတွေဘယ်လောက်ထိကြမ်းတမ်းရှည်ကြနေတာကိုထည့်သွင်းစဉ်းစားရင်ဒီကားရဲ့အရေးသွေးကမယုံနိုင်စရာပါပဲ။ brand နာမည်ကိုအထူးထင်ရှားစေခဲ့တဲ့ကားကတော့မြင်းကောင်ရီ200အားရှိတဲ့ Bliss Brand ကားပဲဖြစ်ပါတယ်။1909ခုနှစ်မှာတည်ဆောက်ခဲ့တဲ့ဒီပြိုင်ကားဟာအဲ့ဒီချိန်ကလေရင်ရထားမော်တော်ကားအားလုံးရဲ့အကျွမ်းမဲ့အမြန်နှုန်းစံချိန်ကိုချိုးဖျက်ခဲ့ပြီး1912ခုနှစ်မှာတနအီမိုင်140ကျော်အထိအရှိန်ရောက်ရှိခဲ့ပါတယ်။ဒီကားကဘန်စ်ကိုဒိုင်မလာနဲ့အတူထိုအချိန်ကလူကြိုက်အများဆုံးကားတွေကမှတစ်ခုဖြစ်ရပ်တည်စေခဲ့ပြီးကုမ္ပဏီနှစ်ခုစလုံးဟာနောက်ပိုင်းနှစ်တွေမှာရောင်းအားကောင်းခဲ့ပါတယ်။ဒါပေမဲ့ဒီအောင်မြင်မှုကကြာရှည်တော့မခံခဲ့ပါဘူး။ပထမကမ္ဘာစစ်ဖြစ်လာတော့လူတိုင်းရဲ့နေ့စဉ်ဘဝအပြင်ကမ္ဘာစီးပွားရေးကိုပါလှုပ်ခတ်သွားခဲ့ပါတယ်။ပထမကမ္ဘာစစ်မှာဂျာမနီတွေစစ်ရှုံးပြီးတဲ့နောက်နိုင်ငံဟာစီးပွားရေးကျဆင်းမှုကာလကိုဖြတ်သန်းခဲ့ရပြီးဒိုင်မလာနဲ့ဘန်စ်ကုမ္ပဏီနှစ်ခုစလုံးအကြီးအကျယ်ရုန်းကန်ခဲ့ကြရပါတယ်။ရှေ့ဆက်တည်တံ့နိုင်ဖို့ကုမ္ပဏီနှစ်ခုလုံးဟာပြိုင်ဆိုင်မှုကိုဘေးဖယ်ထားပြီး1924ခုနှစ်မှာသဘောတူညီချက်တစ်ရပ်ကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။သူတို့ဟာကုန်ကျစရိတ်သက်သာစေဖို့ထုတ်လုပ်မှုနဲ့ဈေးကွက်ရှာဖွေရေးကြိုးပမ်းအားထုတ်မှုများကိုပေါင်းစပ်ဖို့သဘောတူခဲ့ကြပါတယ်။ဒါပေမဲ့ကုမ္ပဏီနှစ်ခုအကြားသဘောတူညီချက်ဟာ2နှစ်ပဲခံခဲ့ပါတယ်။ဂျာမနီစီးပွားရေးပုံမိုဆိုးရွားလာခဲ့တာကြောင့်ကုမ္ပဏီနှစ်ခုစလုံးဟာ1926ခုနှစ်မှာလုံးဝပေါင်းစည်းဖို့အတွက်အတင်းအကျပ်ဖိအားပေးခံခဲ့ရပြီးဒိုင်မလာဘန်ဆိုပြီးတော့နာမည်ပေါင်းခဲ့ရပါတယ်။အဲ့ဒီခေတ်ကာလကကုမ္ပဏီဟာသူတို့ရဲ့ယာဉ်တွေကို Mercedes-Benz အဖြစ်အမှတ်တစိမ့်အသစ်အနေနဲ့ပြောင်းလဲခဲ့ပါတယ်။1920ပြည့်နှစ်တွင်မှာ Mercedes-Benz Type 630နဲ့ Model S, SS နဲ့ SSK လိုအထင်ကြီးစရာကောင်းတဲ့ model များစွာကိုထုတ်လုပ်ခဲ့ပါတယ်။ဒီကားတွေကိုတီထွင်ဖန်တီးရမှာပါဝင်ခဲ့တဲ့အကောင်းဆုံးနဲ့အတော်ဆုံးအင်ဂျင်နီယာတွေထဲကတဦးကတော့ Ferdinand Porsche ဖြစ်ပြီးသူ့နာမည်ဟာနောက်အခါမှာကားလုပ်ငန်းတွေမှာအလွန်ကျော်ကြားခဲ့ပါတယ်။ကားကတော့ Daimler-Benz ဒိုင်တာဘုတ်အဖွဲ့မှာဆက်လက်ရှိနေခဲ့ပြီးသူ့မော်တော်ကားတွေရဲ့အောင်မြင်မှုကိုမြင်တွေ့ခဲ့ရတာကတော့သက်တမ်းတစ်လျှောက်မော်တော်ကားလုပ်ငန်းဒီလောက်ထိတိုးတက်လာခဲ့တာကိုအံ့ဩခဲ့ရပါတယ်။ကားစပန်ဟာကုမ္ပဏီတစ်ခုပေါင်းစည်းပြီးမကြာခင်မှာပဲနှစ်အနည်းငယ်အတွင်း1929ခုနှစ်ဧပြီလသူ့ရဲ့အသက်84နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်။သူကွယ်လွန်ပြီးတဲ့နောက်မှာတော့ကုမ္ပဏီရဲ့အင်အားကပိုကြီးထွားလာခဲ့ပြီးကမ္ဘာအကောင်ဆုံးစွမ်းဆောင်ရည်မြင့်ကားထုတ်လုပ်သူတွေထဲကမှတစ်ခုဖြစ်လာခဲ့ပါတယ်။ဒါပေမဲ့ဒီကုမ္ပဏီရဲ့အကောင်းဆုံးနေ့အချို့ကိုနာဇီခေါင်းဆောင် Adolf Hitler ရဲ့ဦးဆောင်မှုအောက်မှာပဲဖျက်ဆီးခဲ့ရပါတယ်။1933ခုနှစ်မှာဟစ်တလာဂျာမနီမှာအာဏာရလာတဲ့အခါမှာသူဟာဂျာမန်အင်ဂျင်နီယာပညာနဲ့နည်းပညာတွေကိုကမ္ဘာရှိမှချပြခဲ့ပြီးသူ့နိုင်ငံရေးရည်တည်ချက်ကိုသူ့ခေတ်ပြိုင်တွေထက်မြင့်တင်ဖို့မျှော်လင့်ခဲ့ပါတယ်။ဒီကမ္ဘာလုံးကသူ့ကိုအထင်ကြီးစေဖို့ဆုံးဖြတ်ခဲ့တဲ့နည်းလမ်းတစ်ခုကတော့နိုင်ငံတကာမော်တော်ကားပြိုင်ပွဲတွေမှာဂျာမန်ကားများကိုပြသခဲ့တာပါပဲ။ချက်ချင်းဆိုသလိုပဲသူဟာ Daimler-Benz ထုတ်ကားတွေကို Grand Prix ပြိုင်ပွဲတွေမှာပါဝင်နိုင်ဖို့ထောက်ပံ့ကြေးအကြီးကြီးမားမားပံ့ပိုးပေးခဲ့ပါတယ်။အဲ့ဒီခေတ်ကတခြားဘယ်ကားကုမ္ပဏီကမှ Daimler-Benz လိုပြိုင်ကားတွေတည်ဆောက်ဖို့အချိန်နဲ့ငွေကိုအများကြီးမသုံးစွဲခဲ့ကြတာကြောင့်အဲ့ဒီချက်ကပဲပြိုင်ပွဲလမ်းကြောင်းမှာအတိအသာကြီးဖြစ်ခဲ့ပါတယ်။1934ခုနှစ်ကနေ1939ခုနှစ်အထိ Mercedes ဟာ W25 နဲ့ W125 model များနဲ့တနအီမိုင်200နှုန်းအထိအမြန်မောင်းနှင်က Grand Prix ပြိုင်ပွဲတွေကိုလွှမ်းမိုးခဲ့ပါတယ်။ဒါပေမဲ့သူတို့ဟာပြိုင်ဘက်အသစ်ဖြစ်တဲ့ Auto Union ကြောင့်စိန်ခေါ်ခံခဲ့ရပါတယ်။ Auto Union ဟာလည်းသူတို့နိုင်ငံကနေစပွန်ဆာပေးထားတဲ့ဂျာမနီကားထုတ်လုပ်သူတွေဖြစ်ပါတယ်။ Auto Union ဟာ1935ကနေ1934ခုနှစ်အတွင်းပြိုင်ပွဲ25ပွဲအနိုင်ရရှိကာသူတို့ရဲ့အောင်မြင်မှုဝေစုကိုရယူနိုင်ခဲ့ပါတယ်။ဒီလိုအောင်မြင်မှုတွေကဂျာမနီကိုမော်တော်ကားပြိုင်ပွဲမှာကမ္ဘာထိပ်ဆုံးကိုရောက်ရှိစေခဲ့ပါတယ်။အထူးသဖြင့် Mercedes-Benz ဟာဟစ်တလာရဲ့ဦးစားပေးကား brand ဖြစ်ခဲ့ပါတယ်။တကယ်တော့သူစီးလိရှိတဲ့ကားတွေကတစ်စီးက Mercedes-Benz 770ဖြစ်ပြီးအဲ့ဒီကားဟာနာဇီအဆင့်မြင့်နိုင်ငံရေးသမားတွေနဲ့အခြားသောအရာရှိတွေကအဓိကအသုံးပြုတဲ့စိန်ခံကားကြီးတစ်စီးပဲဖြစ်ပါတယ်။ဒါပေမဲ့1939ခုနှစ်ဒုတိယကမ္ဘာစစ်ဖြစ်ပွားတဲ့ကာလမှာတော့ Daimler-Benz ဟာအနေအကြီးတွေနဲ့ရင်ဆိုင်လာရပါတယ်။အရက်သားခရီးသည်တင်ကားတွေအတွက်ဝယ်လိုအားနည်းပါလာတဲ့အမျှသူတို့ဟာနာဇီစစ်တပ်အတွက်စစ်ဘက်ဆိုင်ရာယာဉ်တွေရေငုပ်သင်္ဘောတွေတင်ကားတွေနဲ့လ
လေယာဉ်အင်ဂျင်တွေကိုထုတ်လုပ်လာခဲ့ပါတယ်။သူတို့ရဲ့အကြီးမားဆုံးလုပ်ငန်းကတော့ထောက်ပံ့ရေးပစ္စည်း3တန်ကနေ6တန်ခွဲအထိတည်ယူနိုင်တဲ့စစ်ဖက်ဆိုင်ရာ truck ကားတွေပဲဖြစ်ပါတယ်။1942ခုနှစ်မှာသူတို့ရဲ့ထုတ်လုပ်မှုအားလုံးဟာစစ်ပွဲအတွက်ပဲရည်ရွယ်ခဲ့တဲ့အတွက်ကြောင့်လူသုံးကားထုတ်လုပ်မှုအားလုံးဟာရပ်တန့်သွားခဲ့ပါတယ်။စစ်ပွဲကြီးထွားလာတဲ့အမျှလက်နက်ထုတ်လုပ်မှုတိုးမြှင့်မှုဝန်ထမ်းသစ်အများအပြားလိုအပ်လာပါတယ်။လူသားတို့တစ်ခုလုံးစစ်မျက်နှာပြင်မှာတိုက်ခိုက်နေကြတာကြောင့်လိုအပ်တဲ့အရေးအတွက်ကိုထိန်းထားနိုင်ဖို့ထိုင်မလာဘန့်စ်ဟာအမျိုးသမီးတွေကိုစတင်ခေါ်ယူခဲ့ပါတယ်။ဒါပေမဲ့ဒီຢာတွေကဝယ်လိုအားကိုပြည့်မီဖို့အတွက်မလုံလောက်သေးတာကြောင့်ကုမ္ပဏီဟာလုပ်သားတွေအတင်းကျပ်ခိုင်းစေတဲ့နည်းလမ်းကိုအသုံးပြုလာခဲ့ပါတယ်။စစ်တုံးပန်းတွေပြန်ပေးဆွဲခံရတဲ့အရက်သားတွေနဲ့အကျဉ်းစခန်းတွေကထိန်းသိမ်းခံရတဲ့သူတွေကိုစက်ရုံတွေနဲ့နီးတဲ့နေရာတွေမှာထားရှိပြီးတော့ဂျာမနီတွေရဲ့ကြီးမားတဲ့ဖိအားအောက်မှာနိုင်ပေါင်းများစွာအလုပ်လုပ်ဖို့အတင်းကျပ်စေခိုင်းခဲ့ပါတယ်။ဒီလုပ်သားအများစုဟာအရှိဥရောပကဖြစ်ပြီးဆင်းရဲတဲ့အကျဉ်းထောင်တန်းမြစခန်းတွေမှာဒုက္ခခံခဲ့ရပါတယ်။အကျဉ်းစခန်းအတွင်းမှာထိန်းသိမ်းခံရတဲ့သူတွေကိုနာဇီတပ်ဖွဲ့ဝင်တွေကလူမဆန်တဲ့ပုံစံနဲ့စောင့်ကြပ်ခဲ့ကြပါတယ်။လူအများပြားဟာအပြင်းထန်အာဟာရချွတ်တဲ့ခြင်း၊ဆိုးရွားစွာဆက်ဆံခံရခြင်းဒါမှမဟုတ်နှိပ်စက်ခံရခြင်းတွေကြောင့်ဒီစခန်းတွေမှာပဲတည်ဆုံခဲ့ကြရပါတယ်။1944ခုနှစ်မှာဒိုင်မလာဘန့်စ်ရဲ့ဝန်ထမ်းပေါင်း6300ခန့်မှာတဝက်နီးပါးဟာအတင်းကျပ်စီခိုင်းခံခဲ့ရတဲ့လုပ်သားတွေပဲဖြစ်ခဲ့ပါတယ်။1945ခုနှစ်စစ်ပွဲကြီးပြီးဆုံးတဲ့အခါမှာတော့ Potsdam သဘောတူညီချက်ကြောင့်ဂျာမန်ပိုင်ဆိုင်မှုအားလုံးကိုပြည်ပမှာတင်ဆက်ပြီးစစ်ရော်ကြီးပေးချင်ဖို့အတွက်အသုံးပြုခဲ့ရကြောင်းကုမ္ပဏီကကြီးကြီးမားမားထိခိုက်မှုရှိခဲ့ပါတယ်။နိုင်ငံခြားမှာရှိတဲ့လုပ်ငန်းခွဲတွေအားလုံးဆုံးရှုံးသွားခဲ့ပြီးကိုယ်နိုင်ငံတွင်းကစက်ရုံတွေပဲကျန်ရှိနေခဲ့ပါတယ်။စစ်အေးကာလရောက်တဲ့အခါမှာတော့ Daimler Benz ကိုပြန်လည်ဖွဲ့စည်းခဲ့ပြီးတော့ထိပ်တန်းစီမံခန့်ခွဲမှုတွေကိုနာစီဝါဒကင်းစင်အောင်ပြုလုပ်ခဲ့ရပါတယ်။ဒါပေမဲ့ကြီးမားတဲ့ပြောင်းလဲမှုတွေကြောင့်ကုမ္ပဏီဟာ1946ခုနှစ်မှာအမေရိကန်အာဏာပိုင်တွေထံကထုတ်လုပ်ခွင့်လိုင်စင်ကိုရရှိခဲ့ပါတယ်။သူတို့ရဲ့စက်ရုံဟာပြင်းထန်တဲ့ဘုံတံတွေကိုခံခဲ့ရပေမဲ့ BMW Adler တို့လိုအခြားပြန်ပယ်များစွာရဲ့ဆိုဗီယက်ပိုင်းနယ်တွေကစက်ရုံတွေဆုံးရှုံးခဲ့ရချိန်မှာတော့ Mercedes-Benz ဟာကိုယ်ပိုင်စက်ရုံနဲ့ဆက်လက်လည်ပတ်ခွင့်ရတဲ့အားသာချက်ရှိနေစေဖြစ်ခဲ့ပါတယ်။အဲ့နောက်မှာတော့ Mercedes-Benz ဟာ 170V model တွေကိုအခြေခံပြီးတော့လူနာတင်ယာဉ်တွေရဲကင်းလက်ယာဉ်တွေနဲ့ပို့ဆောင်ရေးဗန်ကားတွေကိုထုတ်လုပ်ခြင်းအပေါ်မှာပဲအာရုံစိုက်ခဲ့ပြီးတော့သူတို့ရဲ့စက်ရုံတွေကတခုကို American စစ်ဘက်တည်ယူပို့ဆောင်ရေးယာဉ်တွေကိုပြုပြင်ရေးဌာနအဖြစ်အသုံးပြုခဲ့ပါတယ်။1948ခုနှစ်မှာသူတို့ဟာခီးတဲ့အတင်ယာဉ်တွေကိုပြန်လည်ထုတ်လုပ်နိုင်ခဲ့ပေမဲ့အဲ့ဒီတစ်နှစ်လုံးမှာ 170V model တွေကို1045စီးသာထုတ်လုပ်နိုင်ခဲ့ပါတယ်။ဒါပေမဲ့ဒီလိုအခြေအနေမျိုးနဲ့တောင်သူတို့ဟာတစ်နှစ်အကြာမှာအမျက်ဆုံးတွေရရှိအောင်စီမံနိုင်ခဲ့ပါတယ်။1950ပြည့်လွန်နှစ်တွေမှာ Mercedes-Benz ဟာဩဇာလွှမ်းမိုးမှုအများဆုံးပြင်ရခဲ့ပြီးကမ္ဘာတဝန်းမှာအောင်မြင်တဲ့ရောင်းအားအပြင်ကားပြိုင်ပွဲတွေမှာပါအရှင်ကောင်းကောင်းနဲ့ပြန်လည်ဝင်ရောက်လာနိုင်ခဲ့ပါတယ်။1954ခုနှစ်အရောက်မှာတော့ကုမ္ပဏီကဒေါ်လာ1ဘီလီယံကျော်အမြတ်ရရှိနေပါပြီ။နောက်ပိုင်းနှစ်တစ်လျှောက်လုံးမှာတော့ Mercedes ဟာသူတို့ရဲ့ပုံရိပ်ကိုလုံးဝပြောင်းလဲပစ်ခဲ့ပြီးကမ္ဘာပေါ်မှာတန်ဖိုးအရှိဆုံးကားအမှတ်တံဆိပ်များတွေကတစ်ခုဖြစ်လာပါတယ်။နေကုန်းချုပ်အနေနဲ့ပြောရရင်အခုလိုအောင်မြင်တဲ့ Mercedes-Benz နာမည်နဲ့ကားကုမ္ပဏီကြီးဟာသူတို့ရဲ့ပဲကန်ရှင်ဖခင်ကြီးခါးဖန်ကြောင့်သာမဟုတ်ရင်ယနေ့လိုလင်းလင်းမြန်မြန်နဲ့တိုးတက်ပြောင်းလဲလာနိုင်မှာမဟုတ်ပါဘူး။သူ့ရဲ့တီထွင်ချက်စားမှုအမြဲတမ်းအသစ်ဆန်း idea တွေကိုအကောင့်ထဲပေါ်မှုစူးစမ်းရှာဖွေမှုနဲ့ကုမ္ပဏီရဲ့အကျိုးအမြတ်အတွက်အမြဲကြိုးစားအားထုတ်မှုတွေကြောင့် Mercedes ကအခုချိန်ထိတာမကနောက်အနာဂတ်မှာလည်းဆက်လက်တည်တံ့နေမယ့်အကြောင်းပြောရင်ဒီဗီဒီယိုကိုအဆုံးသတ်လိုက်ရပါတယ်။ကြည့်ရှုနာဆင်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။